ဒီတော့တို့တက်လာတဲ့စက်ကလေးဖြစ်ပြီးမှစင်ကတခုထောက်ကားရနေရနေတော့စင်ကုန်ကြီးပေါ်မှာတဲ့ဖြစ်နေတဲ့မျိုးစုတွေကိုကျုပ်တို့လိုတောသူတွေကပြစ်သမားသေးတယ်ရှင့်တောသူဆိုပြီးထင်တာမသိလိုက်ပါနဲ့နော်ကျုပ်တို့ကလည်းကို့အထားနဲ့ကိုတောသူပြီးပြီးတောဆယ်လီပဲပေါ့